မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တင်ဘာလ24ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်း6ဦးမြို့နယ်မှာချင်းရွှေမြေကြောင်းအတိုင်းအထက်ကိုတက်လာတဲ့ကြက်ဘတ်စစ်တပ်ရဲ့တင်းမောများကိုတက်ခတ်ရအောင်စစ်ကောင်စီတပ်သား5ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ21ရက်နေ့မှာကလေးဝမြို့နယ်ကပစ္စည်းတင်ဆောင်လာတဲ့တင်းမောများစားလင်းကြီးမြို့နယ်ကကျင်းနီတင်ဆောင်လာတဲ့တင်းမောများနဲ့မုံရွာစိတ်ကန်းကနေတစ်တင်ဆောင်လာတဲ့တင်းမော22စီးတို့ကိုတော်လိုက်တပ်ဖွဲ့များကချောင်းမြို့နယ်စင်ဖြူရှင်တရားအနီးမှာပြစ်ခတ်တက်ခတ်ခဲ့တယ်လို့သိရပါတယ်။၎င်းတက်ခတ်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သား5ဦးထက်မနည်းသေဆုံးခဲ့တယ်လို့သိရပါတယ်။အဲ့ဒီတင်းမောများဟာမအူကြီးွာအနီးကိုရောက်ရှိနေပြီလို့သိရပါတယ်။၎င်းတက်ခတ်မှုကိုငမိုးရိတ်စစ်ကြောင်းမုံရွာခဲအမှတ်ဆက်နေတိုင်ရင်တက်ခွဲ3တောင်ပန်းနီ Royal Tiger Force အဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆလာပီတော့တင်ဆက်ပေးရမယ်သတင်းကတော့ ERD မြေချောင်းအတိုင်းဗမော်မျိုးကနေပြန်လည်ဆုံဆင်းလာတဲ့စစ်ကောင်စီရဲ့တင်းမော၄စီးဟာစက်တဘာလ23ရက်နေ့မှာကတာမျိုးစိတ်ကမ်းမှာညအိတ်ရန်နာနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။22ရက်နေ့ကရွှေကူကနေထွက်လာပြီးလမ်းမှာတောင်းတင်နေတယ်23ရက်နေ့မနက်8နာရီလောက်မှာတောင်းကနေလွတ်လာပြီးတော့ညနေ3နာရီမှာကတာကိုရောက်လာတယ်ကတာမှာညအိတ်နေတယ်လို့ကတာမျိုးကပြည်သူ့ကာကွယ်တပ်ဖွဲ့ဝင်ရဲဘော်တို့ကပြောဆိုထားပါတယ်။အဲ့ဒီစစ်ကောင်စီတင်းမောများဟာဗမော်မျိုးကနေပြီးတော့စက်တဘာလ22ရက်နေ့မနက်မှာစတင်ထွက်ခွာလာခြင်းဖြစ်တယ်လို့သိရပါတယ်။စက်တဘာလ22ရက်နေ့ကရွှေကူနဲ့ကတာမျိုးနယ်စပ်ကိုဖျက်နေတဲ့အချိန်မှာမြေကမ်းဘေးကြီးရွာများကို112လေယာဉ်နဲ့ဘုံအလုံးကြီး40ကျော်ကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။23ရက်နေ့ကလည်းလေးချောင်းကနေလုံခြုံရေးယူပြီးတော့ထွက်လာခြင်းဖြစ်ပြီးမြေကမ်းဘေးကကြီးရွာများကိုထပ်မံဘုံကျဲတိုက်ခိုက်ခဲ့ကြောင်းသတင်းရရှိပါတယ်။တင်းမော၄စီးထဲမှာစစ်တင်းမော၃စီးပါဝင်ပြီးတော့တင်းမောဘော်ကနေပြီးတော့ရန်တမ်းပြစ်ခတ်မှုများပြုလုပ်ခဲ့ကြောင်းပြည်သူ့ကာကွယ်ရေးဘော်တို့ကပြောပါတယ်။ပြီးခဲ့တဲ့ရက်အနည်းငယ်ကရွှေကူမြို့ကနေပြီးတော့ဗမော်မြို့ကို ARD မြေချောင်းအတိုင်းဆက်တက်ခဲ့တဲ့စစ်ကောင်စီရဲ့တင်းမောအုပ်စုကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF တွေကတိုက်ခိုက်ခဲ့ရာလက်နက်ခဲယမ်းများတဲဆောင်လာတဲ့တင်းမောအပါအဝင်ရင်းရင်တချို့နှိမ့်မြုပ်သွားပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်တချို့ကိုလည်းဖမ်းမိခဲ့တယ်လို့သိရပါတယ်။တင်းမော၅စီးစံတက်တာကို KIA နဲ့ PDF တွေကစက်တင်ဘာလ18ရက်နေ့မှာတိုက်ခိုက်ခဲ့ရာ၄စီးပြက်စီးသွားပြီးတော့ဗမော်မျိုးကိုတစ်စီးသာရောက်ရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ဗမော်ကတင်းမော၂စီးနဲ့အတူစုစုပေါင်း၃စီးပြန်လည်စုံစမ်းလာခြင်းဖြစ်တယ်လို့သတင်းရရှိပါတယ်။ဗမော်နဲ့ရွှေကူကြားမှာတိုက်ခိုက်ခံရပြီးတော့ပြက်စီးသွားတဲ့တင်းမော၃စီးကိုလည်းစစ်ကောင်စီကပြန်လည်ဆွဲယူလာရလက်ရှိမှာတင်းမော၄စီးရှိနေခြင်းဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီကချင်းတွင်မြေကြောင်းမှာလည်းကြောက်စိမ်းတစ်လုံးများနဲ့ကျင်းနီများကိုတင်ဆောင်လာတဲ့တင်းမောများဟာမုံရွာမြို့ကနေတဆင်မန္တလေးမြို့ဘက်ကိုလေကြောင်းလုံခြုံရေးအကူအညီရယူပြီးတော့စုံစမ်းနေကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်ကလောမျိုးတောင်ဘက်မှာရှိတဲ့တောင်ကိုလုံးပြိုကျပြီးတော့ကြေးရွာလေးရွာကပြည်သူများပိတ်မိနေပြီးလမ်းမညပြက်စီးသွားတဲ့အတွက်ကယ်ဆယ်ရေးအဖွဲ့များတွာလာရန်ခက်ခဲနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကလောမျိုးတောင်ဘက်အရှိသုံးမိုင်ခန့်ရှိတဲ့တောင်ကိုလုံးဟာသဘာဝဘေးအန္တရာယ်ကြောင့်အနောက်ဘက်တောင်တစ်ချမ်းလုံးပြိုကျသွားပြီးတော့မြင်းတိုက်ကြေးရွာအုပ်စုမှာရှိတဲ့အင်းခေါင်ကြေးရွာ၊ရေးအေးချောင်းကြေးရွာ၊ဆလဲအင်းကြေးရွာနဲ့တောင်ပွားကြေးရွာများကပြည်သူများပိတ်မိနေတယ်လို့သိရပါတယ်။အဲ့ဒီကြေးရွာများကိုတွားရောက်နိုင်တဲ့လမ်းမိုင်းဟာမြေများပိတ်သွားပြီးတော့တွာလာရန်အခက်အခဲဖြစ်နေတယ်လို့သိရပါတယ်။အဲ့ဒီလမ်းမိုင်းကိုပြန်လည်ပြုပြင်ရန်အတွက်ဆက်ရန်တရားများအသုံးပြုမှဒါလျင်ပိတ်ဆို့နေတဲ့မြေကြောင်များကိုဖယ်ရှားနိုင်မှာဖြစ်တယ်လို့သိရပါတယ်။တောက်ရည်တန်းစားနေရိတ်ခါနဲ့ဆက်ရန်တရားအတွက်စီဘိုးတွေအရေးပေါ်လိုအပ်နေပါတယ်။မြေကြောက်တွေကိုဖယ်နိုင်မှသာလမ်းကပြန်ပွင့်မှာပါ။ပြည်သူတွေနဲ့ချိတ်ဆက်လှူဒန်းပေးကြဖို့အတွက်မေတ္တာရက်ခံပါတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့် update သတင်းကတော့မန္တလေးတိုင်းမရယာမြို့နယ်ကုန်းတန်းလေးရွာကိုအကြမ်းဖက်စစ်တပ်ကစစ်ကြောင်းထုတ်ဝင်ရောက်ပြီးတော့ပြည်သူပိုင်နေအိမ်များကိုမိရှုပ်ဖျက်ဆီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်။စက်တင်ဘာလ23ရက်နေ့မွန်လွယ်ပိုင်းမှာအကြမ်းဖက်စစ်တပ်ကမရယာမြို့နယ်အနောက်ချမ်း30ဘေးရွာကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများဟာကုန်းတန်းလေးရွာကိုစစ်ကြောင်းထုတ်ဝင်ရောက်ပြီးတော့ပြည်သူပိုင်နေအိမ်များကိုမိရှုပ်ဖျက်ဆီးခဲ့တယ်လို့သိရပါတယ်။အလားတူပဲစက်တင်ဘာလ23ရက်နေ့မနက်ပိုင်းမှာသခိုင်းတိုင်းဘုဒ္ဓလင်မြို့နယ်ကဒိုးရွာကိုအကြမ်းဖက်စစ်တပ်ကဝင်ရောက်စီးနင်းပြီးတော့ကျေးရွာအတွင်းမှာရှိတဲ့အဖိုးတို့အုပ်နဲ့ရကြေးပကဖအဖွဲ့ဝင်2ဦးတို့ကိုတပ်ဖြတ်သွားခဲ့တယ်လို့သိရပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်စစ်ကြောင်းဟာစက်တင်ဘာလ22ရက်နေ့ညနေ 9:00 နာရီကမှဘုဒ္ဓလင်မြို့နယ်ကဒိုးကျေးရွာကိုအင်အားတရာခန့်နဲ့ဝင်ရောက်စီးနင်းပြီးတော့ပြည်သူပိုင်နေအိတ်အလုံး20ခန့်ကိုမိရှုပ်ဖျက်ဆီးခဲ့တယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းဟာမနက်ပိုင်းမှာကဒိုးရွာကနေအထွက်ပြပြီးတော့ရွာထဲကိုပြန်လည်ဝင်ရောက်လာကအဖိုးတို့အုပ်နဲ့ရကြေးပကဖအဖွဲ့ဝင်2ဦးတို့ကိုတပ်ဖြတ်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ရွာထဲမှာညအိပ်ပြီးတော့မင်းကကြတော့ထွက်သွားတယ်လို့လောက်တာပြီးမှပြန်ဝင်တော့သူတို့စစ်ကောင်စီတွေထွက်သွားပြီထင်ပြီးရွာထဲဝင်လာတဲ့ပြည်သူတွေနဲ့ထိတ်တိုက်တွေ့ပြီးတော့ပြစ်ဒဏ်ခံရတာလို့ဘုဒ္ဓလင်မျိုးနဲ့ပအဖအဖွဲ့ဝင်တို့ကပြောဆိုခဲ့ပါတယ်။အကြမ်းဖက်စစ်တပ်စစ်ကြောင်းဟာကုတော်ရွာရဲစခန်းကိုတိုက်ခိုက်ခံရပြီးတဲ့နောက်ဒေသတွင်းကြေးရွာများကိုစီးနေတပ်ဖြတ်နေကြောင်းသတင်းရရှိပါတယ်ခင်ဗျာ။
ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ဘကိုးတိုင်းပထောင်မြို့နယ်ပြည်မြို့နယ်အေရော်ဒီတိုင်းဝါခေမမြို့တို့မှာစစ်မှုထမ်းရန်အတွက်လူငယ်များကိုဖမ်းဆီးခြင်းငွေကြေးချိမ့်ချောက်တောင်းခံမှုများကိုစစ်တပ်နဲ့ရက်ကွက်ခြေရွာအုပ်ချုပ်ရေးအဖွဲ့များကအကြီးအကျယ်ပြုလုပ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တဘာလ19ရက်နေ့ဘကိုးတိုင်းအနောက်ချမ်းပြည်ခရိုင်ပထောင်မြို့နယ်ထိပ်ပေါက်ခြေရွာအုပ်စုထိပ်ပေါက်ရွာခြေရွာအုပ်ချုပ်ရေးမှူးကြည်မြင့်ရာအိမ်မှုအိမ်ဝင်စေအိမ်မှုများဖြစ်ကြတဲ့မြင်းရွှေဖိုးပုပိန်ဦးမျိုးပုနဲ့ကြံ့ဖို့ပါတီစည်းရုံးရေးမှုလှမင်းတို့ကထိပ်ပေါက်ချေးရွာအုပ်စုအတွင်းကအသက်18နှစ်ကနေ35နှစ်အတွင်းရှိတဲ့လူငယ်များကိုအတရတမစစ်သားစုဆောင်မှုများလှုပ်ဆောင်လာတယ်လို့သိရပါတယ်။ဒါအပြင်စစ်မှုမထမ်းရတဲ့နေအိမ်များကတအိမ်ကိုငွေကျပ်1000ကျော်စီအတရတမကောက်ခံကတိုင်းချင်းရာတိုင်ဆိုပြီးတော့ပြောဆိုခဲ့တယ်လို့သိရပါတယ်။လူငယ်တွေရှိတဲ့အိမ်တိုင်းကိုမှတ်ပုံတင်အိမ်တော်စုစည်ရင်တောင်းပြီးတော့ဒီလာမဲ့စစ်မှုတန်းအပတ်စဉ်6အတွက်မဖြစ်မနေစစ်မှုထမ်းရမယ်ဆိုပြီးတော့စည်ရင်တွေလိုက်ကောက်နေတယ်။အသက်18နှစ်ကနေအသက်35နှစ်အတွင်းအားလုံးပဲမဲမနိုင်ဘူးအားလုံးစစ်မှုထမ်းရမယ်မထမ်းရင်ဖမ်းမယ်ကြံခဲ့တဲ့လာပိုင်းတော့ကလည်းတအိမ်ကို1000ကျွဲချက်စစ်မှုမထမ်းရတဲ့အိမ်တိုင်းစီကနေပြီးတော့ကောက်တယ်တိုင်ချင်ရတိုင်လို့ပြောတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်အလားတူပဲပဲခူးတိုင်းပြည်မြို့မော်စာအုပ်စုတောင်လုံးကျုံကြီးရွာမှာ14ရွာအုပ်ချုပ်ရေးမှုအေးထွန်းကစစ်မှုတန်းဦးတွေကိုအကြောင်းပြပြီးတော့လူငယ်များကိုဝင်ရောက်ဖမ်းဆီးခြင်းပြည်သူများထံကနေပြီးတော့ငွေကြေးချိမ့်ချောက်တောင်းခံခြင်းများကိုလုံဆောင်နေတယ်လို့သိရပါတယ်စစ်မှုတန်းဥပဒေဆိုပြီးတော့စစ်သားတွေကိုသူကဦးဆောင်ပြီးလူငယ်တွေကိုဝင်ဆွဲတယ်ပတ်စံတွေလည်းကောက်တယ်လောင်းကစားလုပ်တယ်သူရှုံးလာပြီဆိုရင်စက်ကြီးကောက်ရောရဲရောစစ်သားရောကသူ့လောက်ကဖြစ်နေတာသူသွားရင်တယောက်တည်းမသွားဘူးမော်စာပြတိုက်နားကရဲကင်းမှာသွားလိုက်လာလိုက်လုံနေတယ်လို့ဒေသခံပြည်သူတို့ကရှင်းပြထားပါတယ်ဒါအပြင် ARD တိုင်းဝါခေမမျိုးနဲ့ဘိုးဘေးအညာစုကြေးရွာအုပ်ကြီးချစ်ကိုနဲ့တပြေးချောင်းကြေးရွာအုပ်ချုပ်ရေးမှုအင်းမြင့်တို့ကပြည်သူများထံကနေပြီးတော့ငွေကြေးများတောင်းခံနေတယ်လို့သိရပါတယ်ဘိုးဘေးအညာစုကြေးရွာမှာပြည်သူတွေကိုစစ်မှုထမ်းဖို့အတွက်အစည်းအဝေးလုပ်ပြီးတအိမ်တော်ကိုငွေကျပ်6000မဖြစ်မနေပေးရမယ်လို့ချိန်ချောက်ပြောဆိုနေပါတယ်လက်လုံလက်စားတွေမှာငွေပေးဖို့အခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်လို့ဘိုးဘေးအညာစုကြေးရွာကပြည်သူတို့ကပြောဆိုထားပါတယ်အလားတူပဲဝါခေမမျိုးတပြေးချောင်းကြေးရွာကအုပ်ချုပ်ရေးမှုအင်းမြင့်ကကြေးရွာကအိမ်တော်စုတစုကိုငွေကျပ်12000နှုန်းကောက်ခံနေကြောင်းသိရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးမြို့ပေါ်ကရက်ွက်တွေမှာစစ်မှုထမ်းမှုစည်ရင်ပါတဲ့နေအိမ်တွေကိုစစ်ကောင်စီရဲ့အုပ်ချုပ်ရေးပိုင်းကစောင့်ကြည့်နေပြီးတော့စစ်မှုမထမ်းမဲ့တင်းရှောင်ရင်အရေးယူမယ်ဆိုတဲ့ချိန်ချောက်မှုတွေရှိလာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်မှုထမ်းစည်ရင်မှာပါဝင်တဲ့လူငယ်တွေရှိရာနေအိမ်တွေကိုစစ်ကောင်စီရဲ့ရက်ကြီးအုပ်ချုပ်ရေးပိုင်းကစောင့်ကြည့်နေတာဖြစ်ပြီးတော့စည်ရင်ပေါက်တဲ့လူငယ်တွေကိုနေအိမ်မှာတွေ့ရင်ချက်ချင်းလာရောက်ခေါ်ဆောင်တာတွေရှိနေတယ်လို့သိရပါတယ်အိမ်မှာတွေ့တာနဲ့ချက်ချင်းခေါ်ပြီးတော့နမ်းလေးနဲ့ကိုတန်းပို့တာအာလုံးနီးပါးကမလိုက်ချင်ကြတော့ရှောင်နေကြတာပေါ့ပြည်ကြီးတကွန်မြို့နယ်မှာနေထိုင်တဲ့အမျိုးသမီးတူကပြောပြလာပါတယ်စစ်ကောင်စီလက်အောက်မှာစစ်မှုထမ်းဖို့စမ်းသပ်မရှိတာကြောင့်တိမ်းရှောင်ကြသူတွေများလာတဲ့အချိန်မှာစစ်ကောင်စီရဲ့ရက်ကြီးအုပ်ချုပ်ရေးပိုင်းကချိန်ချောက်လာတယ်လို့သိရပါတယ်စစ်မှုထမ်းစည်ရင်ထဲမှာပါတဲ့သူတွေကိုရက်ကွက်ရုံးစီလာရောက်ပြီးတော့ပို့ဆောင်ကြဖို့နဲ့တိမ်းရှောင်နေရင်စစ်မှုထမ်းဥပဒေနဲ့အရေးယူမယ်ဆိုတာကိုချိန်ချောက်နေတယ်လို့မြို့ကန်တွေကပြောပါတယ်ဒါအပြင်မန္တလေးမှာလမ်းသွားလမ်းလာလူငယ်တွေကိုဖမ်းဆီးပြီးတော့စစ်ထဲထည့်နေတာလည်းရှိတယ်လို့သိရပါတယ်မန္တလေးမှာလမ်းမှာတွေ့တဲ့လူငယ်တွေကိုအတင်းအဓမ္မခေါ်ဆောင်ပြီးတော့စစ်ထဲကိုထည့်တာကိုစစ်ကောင်စီရဲ့လက်အောက်ခံပြည်သူ့စစ်ခေါင်းဆောင်တအုပ်ဖြစ်တဲ့ပောက်ကိုတော်ကိုတိုင်ဝန်ခံထားတယ်လို့သိရပါတယ်မန္တလေးဟာစစ်ရေးအရချိန်ချောက်ခံထားရတာဖြစ်ပြီးတော့ပြီးခဲ့တဲ့ရက်ပိုင်းကတည်းကမန္တလေးမြို့အနီးပသိမ်ကြီးမြို့နယ်မှာတိုက်ပွဲတွေဖြစ်ပွားခဲ့သေးကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတိုင်းငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ